အားလုံးပဲမင်္ဂလာပါရှင်မြန်ခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့နိုဝင်ဘာလထဲမှာတွေ့ကြရမယ့်တိုကင်အန်လော်ရေးဆိုတဲ့သတင်းနဲ့အတူနိုဝင်ဘာလအစမှာတင်မဲ့ဝက်ဝင်ကုတ်ခံနေရပြီလားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်မြန်မာကတော့စစ်စစ်တင်ဆက်သူကီကီပါပထမအဆုံးသတင်းတစ်ပုဒ်အနေနဲ့နိုဝင်ဘာလထဲမှာတွေ့ကြရမယ့်တိုကင်အန်လော်ရေးဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။နိုဝင်ဘာလထဲမှာခရီတိုတိုကင်တွေတော်တော်များများအန်လော်ဖြစ်လာဖို့ရှိနေပါတယ်။တလထဲမှာတင်မဲ့ဒေါ်လာ 2.68 ဘီလီယံပို့ခရီတိုတွေအန်လော်ဖြစ်လာမှာဖြစ်ပြီး ABD, ARB, AVAX နဲ့ OB တို့တွေအန်လော်ဖြစ်လာမှာပါ။ Aptos ရဲ့ ABD ကတော့နိုဝင်ဘာလ17ရက်နေ့မှာ 17.31 မီလီယံ ABD အထိအန်လော်ဖြစ်လာမှာဖြစ်ပြီးဒေါ်လာ93ဘီလီယံအထိတန်ကြေးရှိနေပါတယ်။ဒီထဲကမှဒေါ်လာ32မီလီယံဟာ Aptos ရဲ့အဓိက contributor တွေစီကိုတောင်းမှာဖြစ်ပြီး Community အတွက်ကတော့ဒေါ်လာ26မီလီယံ Aptos Foundation အတွက်ဒေါ်လာ17မီလီယံနဲ့ရင်းနှီးမြှုပ်နှံသူတွေစီကိုဒေါ်လာ23မီလီယံစီဖြန့်ဝေပေးသွားမှာဖြစ်ပါတယ်။ Gaming blockchain တစ်ခုအဖြစ်အသွင်ပြောင်းလဲနေတဲ့ Avalanche ရဲ့ AVAX ကတော့နိုဝင်ဘာလ18ရက်နေ့မှာ 1.67 မီလီယံ AVAX အထိအန်လော်လုပ်သွားမှာဖြစ်ပြီး Avalanche Foundation အတွက်အသုံးပြုသွားမှာပါ။ Optimism ကတော့သူတို့ရဲ့ရင်းနှီးမြှုပ်နှံသူတွေနဲ့ contributor တွေအတွက် 31.4 မီလီယံ OB token တွေထုတ်သုံးသွားမှာဖြစ်ပါတယ်။ဒီစီရင်တွေကမှ Avitan ကတော့ token တွေအန်လော်လုပ်မဲ့တော့အတော်လေးများနေပြီးတော့ 92.65 မီလီယံ ARB အထိအန်လော်လုပ်သွားမှာဖြစ်ပြီးဒေါ်လာ45မီလီယံဝန်းကျင်တန်ဖိုးရှိပါတယ်။ဒီ ARB တွေကိုရင်းနှီးမြှုပ်နှံသူတွေအကြံပေးပုဂ္ဂိုလ်တွေနဲ့အတူ Avitan ကြီးအတက်သုံးသွားမှာဖြစ်ပြီးAvitan ဟာမတ်လ16ရက်နေ့ကလည်း 1.1 ဘီလီယံ ARB တွေအန်လော်ဖြစ်ထားခဲ့သေးတယ်လို့ဒီအန်လော်နောက်ပိုင်းမှာ ARB ဈေးဟာအကျဘက်ကိုဦးတည်နေတာကိုလည်းတွေ့ရပါတယ်။ဒါကြောင့်အခုတစ်ခါအန်လော်ပြီးနောက်ပိုင်းမှာလည်းဘယ်လောက်ထိဈေးကျသွားနိုင်မလဲဆိုတာစောင့်ကြည့်ကြရမှာပါ။တိုကင်အန်လော်တွေဖြစ်လာပြီးဈေးကွက်ထဲမှာတိုကင် supply တွေတိုးလာတဲ့အခါဈေးကျတဲ့လေးရှိတာကြောင့်သက်ဆိုင်ရာ cryptocurrency တွေကိုကင်ထားကြတဲ့အနေနဲ့တိုကင်အန်လော်ဖြစ်လာမဲ့ကာလတွေမှာအဆုံးအရှုံးတွေအောင်တတိထားပြီး trade တင်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နိုဝင်ဘာလအစမှာတင်မဲ့ဝက်ဝင်ကုတ်ခံနေရပြီလားဆိုတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှင်။မိုဘယ်ဘာကနေဒန်ပင်ဘာဖြစ်နေပြန်ပါပြီ။အောက်တိုဘာဖြစ်ခဲ့တဲ့အောက်တိုဘာတုန်းကတော့အီရန်ရဲ့ဒုံးကျည်တွေကြောင့်မှဈေးတွေကျခဲ့ပေမဲ့တရုတ်ရဲ့ stimulus fund တွေအဖွဲ့အစည်းကြီးတွေရဲ့အဝယ်သတင်းတွေ US သမ္မတရွေးကောက်ပွဲမှာဒေါ်နယ်ထရန့်နိုင်ခြင်းများနေကြောင်းသတင်းတွေနဲ့အတူဈေးတွေပြန်တက်လာနိုင်ခဲ့ပြီး Bitcoin ဆိုရင်အမြင့်ဆုံးဈေးအသစ်ရောက်ခင်အထိဖြစ်ခဲ့သေးတာပါ။ဒါပေမဲ့အခုတော့ဈေးတွေရဲရဲနေအောင်ပြန်ကျနေပြန်ပါပြီ။အကြောင်းအရာတစ်ခုအနေနဲ့ဆွဲထုတ်ပြောရမယ်ဆိုရင် US သမ္မတရွေးကောက်ပွဲနီးလာနေပြီးဒေါ်နယ်ထရန့်တယောက်သမ္မတဖြစ်နိုင်ခြေခံမှန်းချက်တွေပြန်ကျဆင်းလာတာကြောင့်လည်းပါလိမ့်မယ်။လွန်ခဲ့တဲ့ရက်ပိုင်းကတင်မဲ့ဒေါ်နယ်ထရန့်သမ္မတဖြစ်နိုင်ခြေ90%အထိရှိနေကြောင်းပေါ်လီမာကတ်ပေါ်မှာလောင်ကြီးတွေထွက်နေခဲ့ပေမဲ့ဒီတရက်နေ့ရဲ့အတွင်းမှာတင်မဲ့58%အထိတိုးကျသွားခဲ့တယ်လို့ရေပြင်ကစစ်တမ်းကောက်မှုတွေကလည်းကမ်မလာဟဲရီကအသာရနေတာကြောင့်ဒေါ်လာတွေဖြစ်ပြီးကြောက်ရောင်ကြိုရောင်လက်ရောင်ရောင်းနေကြတာလည်းဖြစ်နိုင်ပါတယ်။ Bitcoin ဟာဈေးကျတယ်ဆိုပေမဲ့လည်းဆိုးဆိုးဝါးဝါးထိုးဆင်းနေတာမျိုးမဟုတ်ပဲတက်စီရောပြီးပြန်ကျလာတဲ့သဘောမျိုးလောက်သာဖြစ်ပြီးအခြေအနေဆိုးနေတာကတော့ altcoin တွေဖြစ်နေပါတယ်။တပတ်အတွင်းမှာတင်မဲ့ ETH ဆိုရင်2%အကျော် BNB ဆိုရင်6%နီးပါဆိုးဆိုရင်9%နီးပါအထိထိုးဆင်းခဲ့ပြီးတို့ဆိုရင် development တွေအမြင်မပြတ်တွေ့နေရတဲ့ကြားကနေပဲ3%ကျော်အထိဈေးကျနေပါတယ်။အနက်ဖြန်မှာကျင်းပတော့မဲ့ US သမ္မတရွေးကောက်ပွဲမှာတော့ထက်လာမဲ့သတင်းအမှန်တွေရောအမားတွေပေါ်မှာမို့တည်ပြီးဈေးအတဲကျကျနိုင်တာကြောင့် trader တွေတတိထားကြဖို့အရေးကြီးပါတယ်။နိုဝင်ဘာလ6ရက်နေ့မှာတော့ US ရဲ့48ရောင်းမြောက်သမ္မတအသစ်ဘယ်သူဖြစ်မလဲဆိုတာအကြမ်းမြင့်ခံမှန်းလို့ရနိုင်တော့မှာပါ။ဒါကတော့မြေခရီတိုကနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ရှင်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။ကောင်းမှုတွေဖြစ်ပါစေရှင်။